62ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်တကူလဇန်5ရက်နေ့ညစကိုင်းတိုင်းဒေသကြီးကောလင်းမြို့နယ်စင်ကုန်းကြီးရွာဘုန်းတော်ကြီးကျောင်းဓမ္မဗိမာန်တော်အတွင်စင်ရင်ကျင်းပပြုလုပ်အပ်သည်မိဘဂျေဇုဆတ်ဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဘဝတဘာပြောင်းသွားကွယ်လွန်ပြီးဖြစ်တဲ့တဂါကြီးဥထုံဝင်သုံးနှစ်ပြည့်အားယေရှုပြီးတော့မိခင်ကြီးဒေါ်နွမ်းမေအားအမှုထားပြီးကောလင်းမြို့သူဝနရဲ့မှာနေထိုင်ကြတဲ့ဇနီးတော်ပြုံတာဘူကြီးတိန်စောသမီးဒေါက်တာစွစွမော်တာဒေါက်တာစိုးစီရအောင်သမီးမဝေးကြီးကျော်မိတ်ဆက်ဆံရောင်းဝယ်ရေးမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ယေရှုတရားအမည်ရသည့်တရားတော်ပြည့်တယ်တရားတော်ရဲ့အမည်ကအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရနာမြတ်သုံးမတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုးပြတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤဗုဒ္ဓဂုံဤစိတ်မာတိစိတ်မာတိယုံကြည်မြတ်နုံလက်ဆုံးဘုရှိခိုးပါဤဖရာဗုဒ္ဓဘုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမုရှိခိုးပါဤဖရာ
gā gōng yī Sē mā dī Yōng jī mīyā nō Lā sō mō Shī kō bā yī pēyā Tāng gā gōng yī Sē mā dī Yōng jī mīyā nō Lā sō mō Shī kō bā yī pēyā ရနာမြတ်သုံးပါးကိုရှစ်ခုပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတဲ့တင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တဲ့ရင်ပါတယ်လေလူသားနဲ့ဂျေဇုတရားအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်ဇင်းတို့အားဘယ်နှချက်တော့ဟောပြောပြတဲ့တင်ကြားပေးမလဲလို့ဆိုရင်စုပေါင်း9ချက်သင်ပေးမယ်ဘယ်နှချက် အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဂျေဇုတဲ့ပါတယ်လေဂျေဇုဆက်ရွေးမကုန်နိုင်သူနှစ်ဦးတဲ့ပါတယ်လေဂျေဇုဆက်ရွေးမကုန်နိုင်သူနံပါတ်2ကဂျေဇုဆက်ရခြင်းအကြောင်းရင်း၄ပါးတဲ့ပါတယ်လေဂျေဇုဆက်ရွေးမကုန်နိုင်သူနောက်နံပါတ်3ကဂျေဇုဆက်ရခြင်းအကြောင်းရင်း၅ပါး ပါတယ်လေဂျေဇုဆက်ရခြင်းအကြောင်းရင်းပါပါတဲ့ပါတယ်လေဂျေဇုဆက်ရခြင်းအကြောင်းရင်းပါပါနောက်နံပါတ်5ကဂျေဇုဆက်နေ၅မျိုးတဲ့ပါတယ်လေဂျေဇုဆက်နေ၅မျိုးပါတယ်လေနောက်နံပါတ်6ကဂျေဇုဆက်နေ၄မျိုးတဲ့ပါတယ်လေ အလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ9ချက်ကိုယနေ့ညချွာရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမယ်။ တိအောင်တတ်အောင်နားလည်အောင်နာရမယ်တို့သူတော်စင်များတရားပွဲကျင့်ပါပြီးတော့တရားကိုနာကြားခြင်းသည်ကိုနာထားတဲ့တရားကရရှိတဲ့ဘုသူတ္တလေးတွေကိုအသုံးချပြီးတော့လောကလူဘဝမှာနေထိုင်တတ်အောင်တို့သူတော်စင်များတရားပွဲများကိုကျင့်ပါပြီးတော့တရားနာတာဖြစ်တဲ့အတွက် တရားပွဲပြီးသွားတာနဲ့ရသင့်ရထိုက်တဲ့ဘုသူတ္တရဖို့မလိုလားလိုအပ်တယ်အဲဒီဘုသူတ္တလေးတွေကိုအသုံးချပြီးလောကမှာနေအခုလဲကောင်းနောင်တန္တရာတိမကောင်းနိုင်ဘူးလားကောင်းနိုင်တယ်အဲအဲ့ဒါကြောင့်မို့တရားနာနေတဲ့အခိုက်အတန့်မှာအာယုန်လေးစိုက်ပြီးတိအောင်တတ်အောင်နားလည်အောင်နာဖို့မလိုဘူးလားလိုတယ်ကဲဒီနေ့တို့သူတော်စင်တို့နာကြားရမယ့်တရားက လူသားနဲ့ဂျေဇုတရားတဲ့ပြောကြည့်ပါဦးလူသားနဲ့ဂျေဇုတရားပါဗျာအဲအခုလောကလူဘဝလူသားဘဝသူရောကိုရောယနေတာမရှိဘူးလားရှိအဲ့ဒီလူသားဖြစ်ကြတဲ့ပုဂ္ဂိုလ်တွေမှာတို့သူတော်စင်များကိုယ်ပေါ်ကိုသူတစ်ပါးကပြုတ်ထားတဲ့ဂျေဇုတရားတွေသူ့မှာရောကိုယ်မှာရောမရှိဘူးလားရှိကြအဲ့ဒီလူသားဖြစ်ကြတဲ့ပုဂ္ဂိုလ်တွေထဲမှာ တို့သူတော်စင်များတချို့ပုဂ္ဂိုလ်ကသူတစ်ပါးကကိုယ့်ပေါ်ကိုပြုတ်ထားတဲ့ဂျေဇုတရားကိုတကယ်ကိုနားလဲသဘောပေါက်ပြီးတော့ပြန်လဲပြီးတော့ဂျေဇုဆက်ကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်ဂျေဇုကိုလည်းသိတယ်ဂျေဇုကိုလည်းပြန်ဆက်ပြောကြည့်ပါဂျေဇုကိုလည်းသိတယ်ဂျေဇုကိုလည်းပြန်ဆက်ဒါမျိုးသမားတွေလည်းမတွေ့ရဘူးလားတွေ့ရ
Era mu jizu sasi yari, doturo zemia mi bane, tada mi soye, mi baga, tada mi boma, jilo betare, jizuri, nyaswa, mshiula, si, eri jizuri go, aumi, amaya, nale, tabo bao biro, tada mi psejare, bogoriga, koye, mi bari, abo, pianle biro, jizu sasi yara, tamuri mshiula, si. Now saya ne dabji kana le dulu eh saya apa je debo goga dabji boma tembi thare sabi jizuri nyaswa mshiula si, hari jizuri ya go lebe, degi ti dade dabji dega, acenja lai ku saya damaga, taji yo opsi lai, dama moyin le cemayiri cuyen lai, dan nai namya ne. Dabji pshedde bhogoga, pyan lebi jizu sajjarari, nyaswa mshiula, shiula. Eh, di daime dhoduroze miya lokama, loshenne, lodamaru. Eh, chilaye, jizu dendiyari, lokama, miyayi mshiula, shiula. Erarego, jizu diyare gule, ti, jizu diya gule, pyan sannayne bhogore le, amyayive, sanjimbaga pyan jiyeno, jizu masadde bhyan, Jizu kanyare ludhari lem shiula, shire, dhoduro zemya, mibaye jizu go, piyama sadebje, mibago, sozo kagane, en dhokha piyambiro, bire, ho diyo naingamba ma, pshetware, no, jimu taku suye, huli de jojo ne, takavalonga ne biro, ang ojarari shi, dhoduro zemya, diyo pago, twa biro, jiyeno, diyo naingamba ga, muyenga goga, Pada ye masi jau, pada masi jau, pada ye masi jau. No, komuniku, sokai biro, nainganggo di saudara, cede dua jamu, komuniku wara maga, me Jesus le, masihu, apa Jesus le, masihu, seyadama Jesus surale, masihu, logama Jesus dendi apa go, masihu, tawon siye, tawon time tanjwe yare. Era mionere, teruga kanyu dara soro. Ait dia upama. Pseduare hata kujaro. Belu pseduong soro. No, takamai dia uga. Tuye takaga mesiro. No, songdua biro. Takamai ga ada jira. Ada ari takamai ga sese lau sira. Belau le, sese lau. Ari sese lau sira takamai soro. Taga dia ute mui dara soro. Toro sura, no, tapi dia bawa susu wawa, niatai napsi biro, no, siwa iya malaudo, agung siwa iya cuchu biro, kongja, sazaya, tausaya, masih lawang cedok, tapi dia bawa palaudo, soro, amip cedok bawa, no, kuat kuat bi biro, lepa biro, downkaina, no, nabi rigo lepa bi downkaina, eram yo downlo pasang liri ya lah, eh. Tapi dia bogo wa, aku undain, tain biro, no, muih sila daune, tepakalebe, tausamuri lebe, daude. Eri bungam yone, amigo duka bi biro. Di dalamnya ni rasuro. Tapi biro ni bi bogo riga di lajaro. Di bogo ya luya, terus surabe subiro. Tapi biro ni, no, tu amigo pesan teh, tu dahu. Eh, abi amyo lo niya jama sura adwa jang. Tapi bine nabi bogo rega, mige mchede bogo ji lai daumi me, mwiji mathe jaro. Eram yo mathe re kha jaro, tapchede bogo ha, palau thi sudwa le bjoro, kamiya lai daumi ro, mayara ha, di le, di charao di, kao ni lo, so biro, le goro malavu, charao napa si re rega. Dua-dua zaman tapak itu, ciri yang mereka ni biro, dana pihak dia, no? Eh, dana pihak biro, kamiya drama luta nama, drama kamiya itu pesan teja, kamiya pesan yama juga, dono yama so biro. Eram itu dua-dua zaman, biar maja, soga ja, jauh se yama kaum lah, kaum ni, bawa surah, dibawa reho ya lah, mahu bu, dibawa biyan, naubawa, naubawa biyan le, naubawa. Balau di lepas jaya oma lepjo yang janda macam macam tanra leja ya oma le pam macam macam eh tanra leja ya oma eram yo lepas deh ni ya ma kulud dekkan ni bu tanra ma yudwa ya re
Yo jiwa. Go low de gane go. Dandara ma yu dwajaya. Kau na liri low dai. Kau ne bawa liri. Yau dam siula. Sire. Ma kau na liri low dai yende. Ma kau ne bunta na liri yau biro. Dodu roze mia doka liri yau. Senya doka miu miu ne. Kanza jaya de luri. Jisoba maji. Du ne de. Miai msiula. Sire. Era jamu. Bawa daku. No ya tare tu yo ku yo ha dabawa re chi lo ya ya la ma ya au a ra jaw mu ko po ko jesus pyu tha re pogo mya ko jesus ma kan ya bu jesus kan yin de ni dukkha a ji a je pyan pi lo ma yaw tat bu la yaw tat de de a ri tabor re ko do tu ro sin mya na le bu lo da la ma lo bu la e putu sin ni phit ja ro Say diga, a mu mu, so the cuddly say daddy, yaina rim shiula, she, and say daddy yain, sozo gaga ne, piambio mire, sozo gaga ne, piambiro, pillow mire, erariga, agudu, a pinne, dodurozemia, noma, no, a jubime, music, a pinne, dandra light warari, shiula, she, erajamu, diboa di cana, nere, kaita, luda, pinne, bogoa. Go bogo, butare, Jesu de Yago, Mibaga, butara, pepe, Seata maga, butara, pepe, a losing at Loda Maboma, butara, pepe, and Chanare Bogova, Senere Bogo, Jesu butara, pepe, Senere Bogova, Chanare Bogo, Jesu butara, pepe, Durabaga, Gobo, butare, Jesu de Yago, Dodurozemia, Dibo, Loda Lamanola, Lure. And do the rosem ya Buddha yes sabima, Turo gong la canari, Hojare neyama, a chen nacelli tet harashi, a chepa nache, nache, number dega, Turo gong sura, Gadin yuta, Turavaga, Kubo, butare, Jesu, diame, Yojiva, Turavaga, Kubo, butare, Jesu, dia. Erama eri luda ha turo gaung phit da nau number 2 ka kata wiri tu pyu tha de jesu ko pyan sat nai ya me de ba de le tu pyu tha de jesu ko pyan sat nai ya eri na chet the tha a ra chaung mo loka ma ni lo shin do tu ro sin mya pisi ausa shi yong ne bi ya la ma bi bu pinya tat yong bwe ya yong ne bi ya la ma bi bu Yaru anashi on a biela, mabiu, gogo, tu jizu gole, diame, dire dangle, pian sayame, yojiva, tu jizu gole, diame, dire dangle, pian saya, erama, locama, turo gompieta, erajon, doturozem ya, eri jizu diane, padabiro, titin, titide, pudu da lirigo, nene baba, doturoze nugo, tembima. Patama uzon Jesu sure sagalon lego nalea baligole and Jesu va ne yojaram shiula shi Ari Jesu surago Nyama no sabi Nyama tapo a baitan jamba Jesu go quenso tara Jesu sura Ta uga ta u aboma pulo tare kaumu yojiva The Uva, the U Abo, Pulo Tare, Kaumu, Palu Kole, Jesu, Ke Elusro, the Uva, the Ubo, Zoro, Dodurozem Yasinaji, Goye, Migan Pagam Yaga, Go Bogo, Pulo Tare, Jesu Rim Shiula, Shi, Kaumu Rim Shiula, Shi, Eri Kaumu Rigo, Piambi Sinaji, Kobovali, Mwipa Lare, Che, Dodurozem Ya Dike Dikaswim, Pubiro. Jesu denzia, bobiro gong, Nagoronga bogurigama Tadami yeranari, Tongaja de, Dikete Tadami yerana, Shadalam Shaula, Shade, a nonido, Bujara, money. Damme, we poala de Kaliri, Debido, Mashijarahu, de get Manota da Bawa, Don Lava Sura, Dikete, bobiro, manla, no? Dodurozemia, Kujila, the Uri Doda, the Uri Dodami. Tamuli de Mishiula, Eram Yopsebiro, Tapsivine, Eri Tadami, Neyagani Biro, Tapsivine, Soyo, Soyo Dwalaga, Vayari Dwabi Tigai Dwale Biro,
ตาดานาโรจีโกต่ายย้ายตั้วบีถีไก่ตั้วเรเบโกถีไก่แลตาดานาโรโกต่ายย้ายถีไก่ตั้วบาลูตาตะมีเนรากะตาดานาโกตั้วบีถีไก่ดาแลหลุบอกอย่างโดตุรอเซมยาถีเกเตชินจุจะเบแมมุยถาเรกะลีลีกะเตี่ยวแท้สรตาดานาบ่าวเมยโบลွယ်ดีล่ะตาดานาบ่าวเมยโบมะลွယ်อูติละสินเวโพแลมะลွယ်อูพุ่นญีเวโพแล ลွယ်เยล่ะมะลွယ်เอ้อเหล่าမျိုးဖြည့်ရင်ဖြည့်ရင်ဒီခေတ်မှာသာသမီရတနာဖြစ်မွေးဖွားလာဖို့ရတော်တော်ကိုနော်လူအဖြစ်ကိုရာခဲ့တယ်လို့ဖြစ်လာကြတယ်အဲ့ဒါဘာတွေကိုပြလဲပြောတော့တဖြည်းဖြည်းနဲ့ကာမဂုဏ်စီးစိမ်ကိုခံစားကြပေမဲ့နိုင်ငံအတွက်လူမျိုးအတွက်ကိုကိုွယ်တဲ့ဘာသာအတွက်သာသနာအတွက်ခေါင်းထဲမှာမရှိရင်အဲ့ဒီလောက်ရမျိုးတွေတဖြည်းဖြည်းနဲ့ပုံများလာเสียအကြောင်းမရှိဘူး
Japan nai ngam jata na da ni ra si re. Japan ma jaro balu jata na da le bioro. Ain nao ma biu jen ya u pshet ware. Pa ma biu jen na. Ain nao ma biu jen ya ra u pshet ware. Mengali di yau bu ain nao biu lai de suen. Tu dokha dokha re gu yau jia li ga le be. No? Di dokha re gu ma yu nai no. No? Mengali pshet de bogo wa le. Lin yau jia ye dokha gu ma yu jen no gu ta pshet bine pshet go niya. Eram yo pshet yem pshet yen na ku Japan nai nga nga. Pari twen la jarong bioro. Mengali asit di niyama. No? Aku ta pshet bine no sayo di. No? Di twen la jare. Pari di twen la jare. Sayo di twin la viro. Tu nanganga, chozo ala zong, ponzan lady, pseon. Ari, sayo, mingle lady, a miai di twin ya viro. Now by ma, mingle a city net. Ain no mabuja of in it. The pibi, sayo din it, ain no jago nyare, doduros ya. Nanga ye, and nagago, lambiro, chilae, chauseyama gong la, gong. Erajo, uzano nanga nego, ku lu. No, called Harari, a miai, two nangan labiro. A lolo java, eram you cojare, nangan nema. A good Jabangale, a miai called Hare, Korea, Tangoria gale, a miai called Hara seed. Balu eram you coyara labiro, two nangan at the pivine. Muse the new generation, the Mashiro, Muse the Mashire, Piatana, Pabiatana, Muse the Mashire, Piatana, Eddie Piatana, Tamalo, the Bomatala ne. Uzano Nangale to Pivine, Mupamu no Nela, Janet Nangane, Piatana, Gija, Delama, Dejaula, Dejare, Turban Nanganga, Gurego, Wenla Lime, Namuna Absinji, Tiyogo G, Luuiga, Lunjon, Tanta Tongjoni, Nanga, Hodamola, Dubaga Luale, Uzano Bago, Yong Nanga Lu, Tapaga, Enia Nangango G, and let Tan Tongjoni Ram Shiula. Ari Bagale, Dibago, Yone, Namuna Absentee, and Bangladesh Kobe, Chichibo, Nangan Ye, and Neatane, Lu Uye Nega, Mamiara, Chibiro, who Yakai Bago, Pautragonari, Machila, Sid, Kubaga, Lumashi, Nabiga, Yaulama, Dabijare, Eram Yopse Yem Cheyene, Nangan Yip Yadana, Lumu Yip Yadana, Eno Yip Yadana, Now Sadra Yadana, Bomyaswa, Della Machila, Sid. Erajamu, Dodurozemia, Tadami Yerana. Neva Larao, Taman Li Luro, Matin Line, Piatana, Nangama, Piawazia, Jamashiula, Sire, Lutta Bobo Tabu, Erajamu, Goye, Migan, Paganigu, Jesu Demo, Loda Lama Lula, Truga Nebido, Dida Yerana, Dami Yerana, Lidu, Doka Kambido, Goon Sombi, Muipua Bitalu, now Pagan Chede Boguga Leve. Tu das one ebjinyane, tenedamya, lolo biro, gogo, juige, muigere, jizu diari, nyaswam shiula, si, erao, dodurozemia, gaune ma te tabu, jizu sura, da uva, da u aboma, pulo tare, gaumu, jojiva, da uva, da u aboma, pulo tare, gaumu, eri gaumu, dodurozemiaga, adimale, piuame, pianle, jizu saya. Yojiwa Adima le Piuame Pian le Jesu Saya Ku Uzeno Bawari Uwe Chijibo Uzenova Toywagani Debiro Nyubogu Yaujaro Uzenogu Satin Bitare Seyari Mashiula Seyari Shijare Kajaro Ari Seyari Jesu Nale Biro
တတ်နိုင်သမျှပြန်ပြီးတော့ဆက်ကြရဆရာလျှောက်ခဲ့တဲ့လမ်းကိုလည်းပဲဦးဇင်းတို့တပည့်ကဆရာမရှိတဲ့နောက်ပိုင်းရောဆရာရှိနေတော့ကပါလျှောက်လမ်းကြရတာမရှိဘူးလားအဲဦးဇင်းတို့ရဲ့ဆရာတွေကစာချဘုန်းကြီးတွေဖြစ်ကြတော့စာသင်သားမွေးပြီးတော့သာသနာပြုသွားကြတယ်အဲ့ဒီအမွေကိုဦးဇင်းတို့ကခံယူထားပြီးတော့ခုစာသင်တိုင်းတီထောင်ထားပြီးတော့တတ်နိုင်သမျှကွင်းလေးတွေမွေးကြတယ်အဲဆရာရဲ့လက်ထက်ကတဲ့တောင်ပူများအောင်ခုဦးဇင်းတို့မွေးထားတယ်ခုကိုရင်ရှားနေတဲ့အချိန်ဆိုပေမဲ့ဦးဇင်းရဲ့အကြောင်းဆိုရင်ကိုရင်လေးတွေ900ရှိတယ်နော်အဲ900မွေးထားပြီးတော့ကြကြနနပြုစုပြုထောင်ရေးလို့အဲဆရာတွေကဒီလမ်းစဉ်ကိုရှောက်စီခြင်းနဲ့အတွက်ကြောင့်ဦးဇင်းတို့ကိုလည်းပြုစုပြုထောင်သွားတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဂျေဇူးတရားကိုသိရမယ်ဂျေဇူးကိုပြန်ဆက်ရပြောကြည့်ပါဂျေဇူးတရားကိုသိရမယ်ဂျေဇူးကိုပြန်ဆက်ရແກ່ອັນນີ້ແດ່ມາກູເສຍຍແຍຈີຊູຊິດລະມິບາຍແຍຈີຊູກະແລຈີດລະມາຈີຫູຫຼາຈີແດ່ເອີ້ລະຈົ່ງຫມູ່ບຸດທະຍແຍສາເປມາຈີຊູເສັດລະມະກົ່ງຫນາຍຕູຫນ້າອູ້ຫໍປຍາແດ່ແດ່ປ ્યો ຈີບາຈີຊູເສັດລະມະກົ່ງຫນາຍຕູຫນ້າອູ້ຫໍປຍາແດ່ໂຕດໍເຊມຍອັນນີ້ຫນ້າອູ້ກໍຫໍເນາມບັດ1ກະມິກິນແດ່ນາມບັດ1ວ່າແດ່ແລມິກິນນາມບັດ2ກະພະກິນပြောကြည့်ပါနံပါတ်1ကမိခင်နံပါတ်2ကဖခင်အရှင်မယဘာလို့နော်ဖခင်မိခင်လို့မသုံးတာလဲပေါ့ဗုဒ္ဓရဲ့စာပေမှာတော့ဘယ်နေရာမှာပဲကြည့်ကြည့်တို့သူတော်စင်မယမင်္ဂလတုတ်ကိုပဲကြည့်ကြည့်ပေါ့မာတာပိတုဥပဋ္ဌာဏံဗုဒ္ဓဒါရတသင်္ဃောလို့ဟောတာမရှိဘူးလားအဲအဖေနဲ့အမေဘယ်သူကိုရှေ့ရထားအမေဖြစ်တဲ့ပုဂ္ဂိုလ်ကိုမာတာပိတုဆိုမာတာကဘာပြောတာလဲအမေကိုပြောတာเนาะပိတုကဘာလဲဖခင်ကိုပြောတာเนาะဘယ်နေရာကိုပဲကြည့်ကြည့်ဖခင်ကိုရှိကဟောတာဗုဒ္ဓရဲ့စာပေမှာမရှိဘူးเนาะဘယ်ရာကိုပဲရှိကဟောလဲမိခင်ကိုသာရှိကကြည့်တဲ့အကုန်တင်ပြီးတော့နေရာတိုင်းနှိပါလောက်မှာတွားပြီးတော့ကြည့်လိုက်ရင်မိခင်ကိုပဲရှိကတင်တယ်တို့သူတော်စင်များအဲ့ဒါကိုလည်းပဲတာမန်လေးလို့မထင်လိုက်နဲ့เนาะမိခင်နဲ့ဖခင်ကြည်လိုက်လို့ရှင်ရင်တို့သူတော်စင်များသာသမီနဲ့ပတ်သက်ပြီးတော့မိခင်တွေကကိုဒုက္ခရောက်တာတွေမရှိဘူးလားမရှိပါဘူးကိုယ်ဆောင်ရတဲ့ဒုက္ခရှိတယ်အစားတောက်တွေရှောင်ရတဲ့ဒုက္ခရှိတယ်ဒီကလေးရဲ့တို့သူတော်စင်များမွေးဖွားလာတဲ့အချိန်မှာအညစ်အကြေးကစတို့သူတော်စင်များဒုက္ခတွေကိုဖခင်နဲ့ပူပြီးခံခဲ့ရတာတွေမရှိဘူးလားအဲနောက်နှိုးကြိုတိုက်ကြွေးရတဲ့ဒုက္ခတွေဒါမျိုးတွေမရှိဘူးလားရှိတယ်အေးအဲ့ဒါကြောင့်မို့နေရာတိုင်းမှာကြည်လိုက်လို့ရှိရင်ဘယ်သူကရှိကမိခင်ကရှိကနောက်ကဘယ်သူလဲဖခင်လို့အဲ့ဒါမျိုးသွားထားတာအဲ့ဒါကြောင့်မို့တို့သူတော်စင်များကိုယ့်ရဲ့ကျေးဇူးရှင်မိခင်ကိုရောဖခင်ကိုရောပြန်လည်ပြီးတော့တဆွမ်းသမျှနဲ့ကျေးဇူးဆက်ဖို့လိုသလားမလိုဘူးလားအဲတတ်နိုင်သမျှတို့သူတော်စင်တို့ကကျေးဇူးဆက်ရကျေးဇူးဆက်ဆိုတဲ့နေရာမှာလည်းပဲကျေးဇူးကဟိုအခွင့်ရေးတာရင်သာသလိုဆက်ဖို့လိုသလားမလိုဘူးလားလိုတယ်ဘာလို့လဲပြောရင်မိဘနဲ့သာသမီးကိုကြည်လိုက်မယ်ဆိုရင်ဘယ်သူကအရင်သေးမယ်ဆိုတာသတ်မှတ်ထားတာရှိလားမရှိဘူးတချို့ကြတော့မိဘကအရင်ဆုံးသွားကြတယ်ချို့ကြတော့ဘယ်သူကဆုံးသွားသာသမီးကအရင်ဆုံးသွားကြတယ်ဒါမျိုးတွေမရှိဘူးလားဆုံးသွားပြီဆိုရင်တို့သူတော်စင်များကျေးဇူးဆက်ဖို့ရတော်တော်ကိုနေသွားပြီဟုတ်တယ်မလားဆက်ခွင့်ရဖို့လွယ်သေးလားမလွယ်တော့အဲ့ဒါကြောင့်မို့ကျေးဇူးတရားနဲ့ပတ်သက်ပြီးတော့ရှင်သန်နေတဲ့အချိန်လေးမှာအချိန်မဆွဲဘဲနဲ့တက်နိုင်သမျှကျေးဇူးဆက်ဖို့လိုသလားမလိုဘူးလားလိုတယ်လှုပ်ပေးနိုင်သမျှလေးတွေကိုလှုပ်ပေးပြီးတော့တို့သူတော်စင်များကျေးဇူးဆက်ဖို့လိုတယ်တခါတလေကြတော့နေ့ရွှေညရွှေဒါမျိုးဖြစ်ပြီးတော့အလောက်ကမပြီးသေးလို့အာစီးပွားရေးကမဖြစ်သေးလို့ဆိုဖြစ်လာပြန်တော့နောက်ထပ်စီးပွားရေးချဲ့သွားမိဘအိမ်ကိုမရောက်တော့ဒါမျိုးတွေမရှိဘူးလားအဲ့ဒါနဲ့တည်းမိဘကသေဆုံးလာသွားတယ်သာသမီးကကြကြနာနာကျေးဇူးမဆက်လျရတာတွေလောကမှာမရှိဘူးလားရှိတယ်အဲ့ဒါမျိုးဖြစ်တတ်တဲ့အတွက်ကြောင့်ဒုသူတော်စင်များတက်ဆွမ်းသမျှနဲ့ဒီမိဘနှစ်ဦးကိုကျေးဇူးဆက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီကျေးဇူးဆက်ရတဲ့ဆိုတာတဲ့ဗုဒ္ဓရဲ့စာပေမှာအကြောင်းတရားလေးတွေရှားပြတာဘာအကြောင်းကျေးဇူးကဆက်ရတာလဲလို့ပြောရင်ကျေးဇူးဆက်ရခြင်းအကြောင်းရင်း
4ပါးရှိတယ်တဲ့ပြောကြည့်ပါဦးကျေးဇူးဆက်ရခြင်းအကြောင်းရင်း4ပါးရှိတယ်တဲ့အဲ့ဒါဘာတွေလဲပြောရင်နံပါတ်1ကဘဟုကာရာတဲ့ဘာတယ်လဲဘဟုကာရာဘဟုကာရာဆိုတာမြန်မာလိုပြောရင်ကျေးဇူးများတဲ့အတွက်ကြောင့်ကျေးဇူးပြန်ဆက်ရတာတဲ့ပြောကြည့်ပါဦးကျေးဇူးများတဲ့အတွက်ကြောင့်ကျေးဇူးပြန်ဆက်ရအဲ့ဒါကြောင့်ကျေးဇူးပြန်ဆက်ရခြင်းရဲ့အကြောင်းရင်းထဲမှာနံပါတ်1ကကျေးဇူးများလို့တဲ့။ဘာများလို့ကျေးဇူးများလို့ကဲကျေးဇူးများမများဘူးကိုယ့်ဘဝကိုကိုယ်ပြန်ကြည့်လို့မရဘူးလား။ရတယ်။ကိုယ်ငယ်ငယ်ဘဝကိုပဲကြည့်ကြည့်ပေါ့မိဘဘလောက်ဒုက္ခရောက်ခဲ့ရသလဲ။ဒို့သူတော်စင်များကိုယ်ကြည်ကြတိုင်းလည်းပဲမိဘကနေပြီးတော့ချော့ကမော့ကနဲ့စောင့်ရှောက်ခဲ့ရတာတွေမရှိဘူးလား။အဲကြွေးပြန်မွေးပြန်တော့လည်းပဲကြီးများခဲ့တာတွေအများကြီးငယ်ရွယ်ချိန်မှာဆိုရင်မစင်မှာမိဘပေါ်မှာစွန့်ချတယ်ဒါမျိုးတွေမရှိဘူးလားတခါတလေစားတောင်းနေတာတို့သူတော်စင်များပါဇက်ကစားနေတယ်ကလေးကနော်မစင်စွန့်ချလိုက်လို့စားရင်တန်လန့်နေပဲနော်လက်ဆေးပြီးတော့ကလေးကိုပွင့်ချီသွားတာလေးတွေတွေ့ဘူးတယ်မို့လားအေးပြီးသွားလို့ချင်းအဲ့ဒီတန်ဆင်းရေးလှုပ်ပြီးထမင်းပြန်စားရတို့သူတော်စင်များစဉ်းစားကြည့်ပေါ့တာမန်နဲ့လွယ်ပါမလားမလွယ်ဘူးအဲ့ဒါမျိုးလုံရက်တွေကလေးလေးတွေတိုင်းနှီးပါကပြစ်လုတ်ခဲ့တာဖြစ်တဲ့အတွက်ကြောင့်ကိုယ်လည်းပဲကြီးလာလို့တာမသိတော့တာငယ်စဉ်ကဒါမျိုးဖြစ်ခဲ့မှာမသေးကြဘူးလားအဲအဲ့ဒါကြောင့်မို့ကျေးဇူးမများဘူးလားအဲနောက်ကိုယ်ကိုကြွေးမွေးခဲ့တယ်နောက်ပညာတွေသင်ပေးခဲ့တယ်အစဉ်စဉ်နဲ့ချီးမြှောက်ခဲ့တဲ့ကျေးဇူးတွေဟာအများကြီးပဲတဲ့အဲ့ဒါကြောင့်မို့နံပါတ်1ကဘဟုကာရာကျေးဇူးများလို့ကျေးဇူးပြန်ဆက်ရတာပြောကြည့်ပါကျေးဇူးများလို့ကျေးဇူးပြန်ဆက်ရတာနောက်နံပါတ်1ကကြတော့အာပါဒကာတဲ့ဗါတယ်လေအာပါဒကာအာပါဒကာကြတော့နော်ကြီးပြင်းလာအောင်စောင့်ရှောက်ခဲ့ရတာတဲ့ပြောကြည့်ပါကြီးပြင်းလာအောင်စောင့်ရှောက်ခဲ့ရတို့သူတော်စင်များကလေးတယောက်လူလားမြောက်လာဖို့လွယ်ရလားမလွယ်ဘူးခုဦးစင်ကြောင့်ကလေးလေးတွေနဲ့လာလာနေတာရှိနော်ကလေးရဲ့အဲပါလာတဲ့ကလေးကိုစောင့်ရှောက်ရတာကြည့်ဆိုကလေးကမျိုးစုံပဲဒုက္ခမျိုးစုံပေးတယ်မိဘဖြစ်တဲ့ပုဂ္ဂိုလ်ကနော်ချော့လိုက်ချောက်လိုက်နဲ့အမျိုးမျိုးစောင့်ရှောက်ရတာမရှိဘူးလားအဲတဖြည်းဖြည်းနဲ့အဲ့ဒါအွယ်လေးတွေရသွားမှာပဲတဖြည်းဖြည်းနဲ့မိဘရဲ့စကားလေးတွေနားထောင်တာမျိုးတို့လိမ်မာလာတာမျိုးလေးတွေဖြစ်တာငယ်တုန်းကတော့ဆိုးလို့ဆိုးမန်းကိုသူ့ကိုယ်သူလည်းသိမှာမဟုတ်ဘူးပေါ့အဲ့ဒါမျိုးဖြစ်ပြီးတော့တို့သူတော်စင်များမိဘကိုဒုက္ခပေးတာတွေမရှိဘူးလားအဲအဲ့ဒါမျိုးဒုက္ခပေးတာကိုတိခံပြီးတော့ခွင့်လွတ်ပြီးတော့တို့သူတော်စင်များချစ်ချင်းမေတ္တာတွေနဲ့ကိုယ့်ရဲ့သားလေးတွေသမီးလေးတွေကိုအရွယ်ရောက်လာသည့်အထိတဖြည်းဖြည်းနဲ့မြင့်တင်ရတာတွေမရှိဘူးလားရှိတယ်အဲ့ဒါကိုစပေးမှာတော့အာပါဒကာတဲ့ဗါတယ်လေအာပါဒကာဘယ်နှပါးရနှစ်ပါးရကျေးဇူးများလို့ကျေးဇူးပြန်ဆက်ရတာကြီးလာအောင်ဗါတယ်လေစောင့်ရှောက်ခဲ့လို့ကျေးဇူးပြန်ဆက်ရတာတဲ့ဘယ်နှပါးနှစ်ပါးရကဲနောက်တစ်ခုကပောတကာတဲ့နှုတ်ကြိုတိုက်ကြွေးခဲ့ရလို့ကျေးဇူးပြန်ဆက်ရတာတဲ့ပြောကြည့်ပါနှုတ်ကြိုတိုက်ကြွေးခဲ့လို့ကျေးဇူးပြန်ဆက်ကြတို့သူတော်စင်တို့ကိုငယ်စဉ်ကနေပြီးတော့နှုတ်ကြိုတိုက်ကြွေးခဲ့တဲ့ကျေးဇူးတရားတွေလည်းမရှိဘူးလားအဲနှုတ်ကြိုတိုက်ကြွေးခဲ့တဲ့အစာတောက်တွေကြွေးခဲ့မွေးခဲ့တယ်အဲ့ဒါကိုစပေကပောတကာတဲ့ဗါတယ်လေပောတကာဘယ်နှချက်ရသုံးချက်ရနော်ကျေးဇူးများတာရဲ့ကြီးပြင်းအောင်စောင့်ရှောက်ခဲ့ရတာရဲ့နှုတ်ကြိုတိုက်ကြွေးခဲ့ရတာရဲ့ဘယ်နှမျိုးလဲအဲသုံးမျိုးရတော့အဲ့ဒါကိုစပေကအာဗါတယ်လေဘဟုကာရာအာပါဒကာပောတကာကဲနောက်ဆုံးအချက်လေးရလဲတဘာဝကြတယ်ဣမတလောကတာဓတ်တိတာတော့လောကကြီးကိုပြခဲ့လို့ပြောကြည့်ပါဦးလောကကြီးကိုပြခဲ့လို့လောကကြီးကိုပြဆိုတာကြတော့အဲ့ဒါကိုထပ်ပြီးမရှင်းသေးလို့စပေကဖွင့်ပြဘာတွေကိုပြပေးခဲ့တောင်ဆိုတာကအကောင်းဒါကအဆိုးဒါကမကန်ရမယ့်အရာဒါကကန်ရမယ့်အရာတို့သူတော်စင်များမီးဆိုရင်ပူပူနဲ့ပြောကြတာမရှိဘူးလားအဲ့ဒါမျိုးလေးတွေအဲ့ဒါအကောင်းနဲ့အဆိုးတွေကိုခွဲပြပြီးတော့လောကကြီးရဲ့အကောင်းအဆိုးတွေကို
Pia bigere jizu dia jau Palu warale jizu bian sayara Era jau mu Mibaga tadami apoma Piugere diari mishiula Shiga Ken eri rema kuga bian biro jizu saya jenye ajau Muyenga di leje Depanache leje Jizu miyalu jizu bian saya Now number nega Jibin on sangshau kaya lu jizu bian sada Now the kuga Nojo da juige lu jizu bian saya Now the kuga Di loka yigo akong su kwe piyage lu Parale jizu bian saya ra Adi jizu diyari gu Bian bi aume bi dodu rozem ya Jizu sanai mu loda lam lu la lu de Kaya daga jizu saya jen ye Jiyong yin dodu rozem ya liwa ho bia Now that the niyam hajaro Jesus saya jinye ajiang yin niku No Buddha ye sabi ma ngaba Now that hotara siddhire Pannapa ngaba Ari ngaba le dodura zemya Mata thabu lure Erari jaro vale lupyo ye Nambadeka papa ni warendi Makao muga ni tamye bige lu Jesus piyan saya ra Pyo jiwa Makao muka tamye bhege lu Jesu bhyan saya Dodura zemya ko lo nire Lo ngan nika makao na dwe bhi soye Miba ka palo wale Tamye bhyya Me tamye malo ne Dilo mani ne Dilo sita matha ne Di abhyo mabhyo ne Di abhyo muri malo ne Upama aapjen Nyema na nisa tamyo re Pshet lare soye lebe Ache mi Pshemu jire mpshet aung ta siya Turubha Bhyasiko Khumya Vama Lakhana Liri Mnyanyan Lepe Ngezema Dodura Zemya Tamya Khairari Mishiula Si Now Ajwele Nene Yau Yenle Puyre Shukde Lamba Go Lai Dwa Biro Ko Tata Mipshete Bogo Pannayngo Mayao Phene Jare Ma Bhyasi Dwa Mari Adwa Tasi Gaya Rari Mishiula Si Enta Khatali Jaro Leina Nyara Liri Ne Pada Biro Mitazu Abo Ma Leina Nyara Liri Tui La Yaya Loka apa malay, lino mabeh, subiro. Si ye dua biro, dua dua zemya tasi gaya rari mesiula, si. Entah kadali jaro, dua dua zemya yang pih damiul, yang pih ang kongtai biramiul, tiang ne tiang, mete ang lau damiul. Eri abiyomiuli ribagu, palayen le acemi tasi yarari mesiula, si. Enau zagabiora liri, sesuli liri, palayen lebe. Dodurazemya jiditi bhadwa ma sure dvajangu Makaumuri gani tamiyarari ma shiula shi Enta khatali jaro dodurazemya Tadamire palulipshya dvara li le shi le lupyoyin Atimshya pyoramyu vadana bhadwa biro Dodurazemya nabhega adhani swen akong yula biro Ajangliregu bhyam biro atimshya pyora tamiyuri ma shiula Eramyubha bhaayin lewe achemi di ajene bhamadwa ao Tasiya rari mishiula, si. And now sita ne bada biro lewe, si liya le, khali piyongdwa biro. Turubha bhyasi gu achong lujen ne siti ne, labba biro jyana miyuzwen le. Au danchare loya di, ngatata miro, loto mawe, su biro. Ache mi tasiya rari mishiula, si. And now pshalu pshasi liri ne bada biro. Ko ne masai ne bhyasi re suyen, miyasai ne bhyasi re pshalu pshasi lo lare. Turubha bhoma pshalu pshasi ajyan liri jyan lare Eri ajyan liri jyan layan le Ache mi tasi yarari mishiula Si Now bada yiri ne padda biro Ali matha muri Phaya kaune mamashi Daya kaune mamashi Danga le kaune mamashi Sibhova nabhova le kaune mamashi Gangkanye jyula yongjimu mashi Eram yu bada me me pongzan li pao layan lewe Ache mi tasi yarari mishiula Si Erau papa ni warendi makau muka tasi biara ada biojiwa. Hari Yesus dia ada mesiula. Hari Yesus dia ada siri dua jauh. Dua dua zemya tasuan demya ne. Erari gu nalebi Yesus yang sepu luda lama leula leure. Era jauh mo nampat deka makau muka tasi bijen biojiwa. Now number ni kajaro Kalyane niwe tindi Kauna liregu lanyo bejen Yojiva Kauna liregu lanyo bejen
kau na liri lanyong biar alam siu lah, siu. Tuh tu rosemia kau na lengan liri, tu rupaga dilu lengan loye. Ngatale psia me, ngatami le psia me. Dilu lengan juga macam psia on doa me. Kau na liri gu lanyong biar. Nau badai liri ne padalu, tu rupari ga badai loye. Kudatami badai ne wimadwa ya liyo. Kau na liri lanyong biro, dana liri lupo. Kujen di la liri saudi bo. Tiada lengan liri ko lupa lanyo aram siula si, era jamu kau na liri jero palu biar le lanyo biar le elusro benda bayar, na bayar, makau na aku tamye biar le, kau na aku lanyo biar le, naun nombor dua jero tiban tika pendi, adab jenya tembiar jen, parale adab jenya tembiar. Dua tu rasa mian mui dah re, dah demi ku, ada biaya tempe jaram siula si. Dan di ni ama miba re ngaro, ada biaya aku ngote mabeh nanya. Amin je re miba re ngaro, ku dah demi ku, ku lom apa sih alia, ku senyer dulu mas senyer alia. Di senyer re ngan ni biro, lutwa angso biro, abe mangkam biro, biaya tempe jaram siula, abe mangkam biro, biaya tempe jaram. Dua tu rasa mian. Mabie zone ni thama soin, dorogo pinya tenya khadari sih re, no? Mabie zone, pie zone bogo maro, piada nama sih. Ku uzeno ye, niwang web sejarah bogo, no? Tulebe sedag duga ni sena, magui sedag duga ni bira. Arigo, jauh duaare ni thaga, no? Jauh ta donga, do duro zemnya cunla marin, di dainte jaya rasro. Cunla mar, cuci majunai, no? Cucian maju naik lo, cucian sejarah ni biro, kobiro, no? Ngaji gua khamat dapa, ngaji gua khamat dapa ni, lawi ni re, ngapa dah bawa? Eri ni mana, no? Bawa biro, sedek tu, ya biro, magui sedek tu daya. Amiga, ajo-ajo yang nak sedek tu jom, belum aku, niada aku, meluai upi ada. Di baga ajo-ajo rane, tadami hubaga sedek tu, tau yara zoro. Era ni wine biro, uzen dole. Tanah itu mian wine biru, thoda. Uzenu walai, air cengah. Dia kongong mahodih, hola, no? Di lo dia horamu. Uzenu kurai ngalai. Satenawe air cengah si jaro. Era nerein, bego light biru, buaya le biru. Aji down lepak cawula. Aji down lepak gu, ada light biru, buaya. Aji down lepak light biru. Dagai ini ne tua bi suinu ya ada. Uzenya nyipce barai, no? Naga bambu ni bimalewe, nguiji ka beluma semabji upsi ni lu. Daka yitra nai namya bambu biwa so biro. Jidang lepaku lai biyo lu. Jidang lepaka lepe ara bambu bi lu. Dutu roze miya siddhagadu manne biyong. Elu bijaya ra si. Era jamu jenya ten ten sure baima tamane luye la. Maluevu era miuri dutu roze miya si jare. Era jamu. Kau biasanya dalip selalu sih, bimbang ya, Yesus kau biasa lejabu doa lama leula, biasanya lete lari kajaro, mata dunia sembiro, bawa langkai kau, saulanya re abai ma, pobiro bawa tadaya ya saulu meyaula, era biasanya balu saukunya, parale biasanya balu saukunya, era jamu, bimbang miozong sijare abai ma, biasanya tembelai de bimbang le sih. Jenya u kongong tema bebe ne keliri u ngezengarega cangtuk lai biro dodo rozemnya lokanya rari mshiula eram yupsezuro dodo rozemnya ku miba ani itari u cibiro cizu temu ku uzeno ya miba soinle cizu tenya uzeno eima solusi uzeno jenya dapce puya doromalue u senye ye ne miba gale senyero uzeno u kunne dagarega miba u ku bilai de adua jamu Nyobogo yau dua bi, uzeno PhD, PhD, doctor web PhD, jenjat dengan ia jare. Su Yesus le, miba ye Yesus le, miba ga amien je je ne, imam apa sih nai ne bogo bo, nyobogo si om bo biro. Naga ngui je mana nai ne dua jam, uzeno baru tadah na bangu, bo bilai dap si de dua jamu, dan miba ye amien je mu, lam nyob dua biro, Yesus demo mukau na, kau ne. Era jamu tiban tika bentiga terobu yeji re era jamu ku uzenu ye naga ni wellare kuyang eliri jero uzenu apsi miuri tibiro apsi yaliang ku tenai namya pamu utah biro uzen jamu nijar ya kuenso akong tawon yutah re
Tengale dawan yu, tebe dawan yu, mweji dawan yu, samuwe tua pire nama, jauma kairi taunda biro, ari esabrakari ne la biro, samuwe tanari go, bubire, era tenenemia, ku musaku jaro, ku lau duka meyao om, wain biro tenenemia, bamuja aram siula, si, era jamu, pinya de laye, a lule podware, jojiwa, pinya de laye, a lule podware, Kunet dan elongan ni lolo meyaula, ya. Kunet dan elongan so, jinjaga, uzenot dengerunga. Dodurazemnya tekadugo, yaudo, noka pambure aga, tepiro mesiu. Palu yarong so, komuda delong, wenai on juza ya, padelong. Komuda delong wenai on juza ya, eri juza raga lebe. Pega ni biro, eri kega, komuda aga, trosyadi ra. Nyong pega ni yarong so, uzenot. Jauhnya malah biro, foreignari lajar asuro. Uzenga English sali wadana baro. Nenep biore sura asuro. Uzenlo jauhnya bo, foreignar wen lah biro. Banariba sa, I want to know about the Buddhism. Explain to me itu. Semua Buddha bahasa aku tu biro tu sebenarnya. Semua bahasa biro, dulu ah, siang kain ane. Uzenlo Buddha bahasa ye, kan ajau, kan ye ajau ajau. Buddha bahasa ye di sabo, nau neban di yaudi di, atau dulu jenjau le. Siapa lagi dia dua jam? Ari pori nak cecah dia pogo meaga. Kardzi lara suro. Ari kongsong cecah pogo tu otok cobi ro. Alukan biru, orang no. Lagi biru alukan biru. Siapa balu ni raro? No biru. I'm writing these no for MA degree suro. MA itu ada cianyi ni raro balu. Ada mubjo lagi ro. Terus alukan biru lagi ro. Ari gan ni biru. Uzenu ada nguiji lagi ro le. Toro mea ni rane. Ari nguigo dollar gu bian le biru. Nau bayi mah kumda dalam thong lagi, no kumda dalam thong biro jauh nega, saran tenyara mandemya, uzen ara uzen layari jirebe jauh nema kuwa go jai, no jai biro, abienga sadena rabazi mah tua biro, no abien sai mah tua jai lusin, ari kega demyan nau, teya ngaze down, uzen ga jauh neren, teya ne jiu biro jai beye ne, ara tapi biye ne. Eram itu lawian lawian, nampak jero maju wa thong biro. Tapi ini kuala dah, kumda ngalung tipsel lah, no? Ngalung tipsel lah, naga sahden nahu, kame tembe biro. Eram ini uzenu bawa go, yoyen kan yene PhD bido aja lah, no? Uzenu poni PhD galah, doro aja lah, konen nejia, panen nejia, konen nejia lah, no? Rasa slowara, astario ignorance yang kruwe entira wara Buddhism sura kongsi ne uzenga tu di dana laut, no? Eh, tu dia nak lusa. Mati mune lujemu ludaariga. Bahaja mati mune pilih ni dale. Ludaariga lujenzi di bahaja pilih ni dale. Lujenzi ko cuni lai, belu juri ko yanai. Lujenzi ko tadi bibian thani, belu riba nausaduri pamale surau. Segalun nalungu debiro tu dia nak lungan lujar. Eh, eram yul lubiro. Dodo rozemnya jonya kanya rarim siula si. Era jom penyayi, iji dalam jiula. Penyayi akau lai. Era jomu, ku mibaga, ku gu penyayi tembene. Jau naga na lebi, cajana na juza gu do dalam leula. Lule pemya on juza biro. Uzenu roro. Era mu tuayenne. Uzenga English awli. Tungo thoda si. Distinguished English grammar. Summary of English grammar. The easier 350 sentences biro. English sao le tau gu suya ga tau ga jaro suya ga tau biro eram yo tau biro nawai saimo ba tem biro druga yaum biro eram yo lipse biro pawari gu jomnya kanya ada jamu au achi ma do duro zemya sem biji ma wiji tamu gale mien lam mien mula mien do duro zemya wiji ye tamu gu nale biro Dingwiji ne dan on lewe kuwa juza biro Pshimya on lo thabu malo la lo de Eram yu bianya li si dwa lo si Lo ngan lo de kajaro Durubare po chanyang ta ta lo ngan lo lo miyao la Ya Era jamu teipan teikha pinti Miba ga kogu bianya ten bige ra li gu Palo wa mle Jezu ten bu lo da la malo la lo de Era jamu subao yin Panna miyo ya dwa To miyo ya Makaumugani damye bejen, kau nali rego lanyom bejen, nau namba donga adapnya, tem bejen, pawai panamiu.
Kaya toh miyo so, nao nambah li jaro, pati rupi na dhari na tan yo zhinti. Tien toh re achi ma, no? Tien toh tu ne ee nao chara bhe jen, yo ji wa. Tien toh re achi ma, tien toh tu ne ee nao chara bhe jen. Eri jizu de ya wu le, na le ya me, do tu ro zem ya mi ba, si cha re bogo re ga. Tien toh re tu ne, tien toh re achi ma, palo ja le. ไอ้หนองชาราไปจ้ะสุโลจินนาก็รอกุตตะตมิโกมวยพวาตีกันนี่ไอ้หนองจะตีที่ไอ้หนองจะยังแลไม่ปี้ได้อูตรุก็นี่ตะเส้นตะเส้นปอกพวาแม่กะเลีดิที่มิบากะกะยุใส่จ้ะอะไรไม่ใช่อูล่ะใช่ไอ้นั้นเลยมาปฏิรูปเณนะเตนตอตุเนี่ยไอ้หนองชะซะสะเบก็รอเตนตอตุสุราโกพ่นสู่ปะราใช่เบลูลูမျိုးก็เตนตอราแลหลุเปล่ายินเนี่ยสะเบมา 3 ချက်ပြနံပါတ်1ကမျိုးရိုးကိုကြည်ရမယ်တဲ့ဘာကိုကြည်ရမျိုးရိုးကိုကြည်ရသူ့မျိုးရိုးကဘယ်လိုဆင်းသက်လာလဲဆိုတာနံပါတ်1ကြည်နောက်နံပါတ်2ကကိုကျင်တရားကိုကြည်ရမယ်တဲ့ဘာကိုကြည်ရကိုကျင်တရားကိုကြည်ရတို့သူတော်စင်များကိုကျင်တရားကောင်းဖို့လိုသလားမလိုဘူးလားလိုတယ်ကိုကျင်တရားမကောင်းလို့ရှင်လည်းပဲလောကမှာပြဿနာပေါင်းဒုနဲ့ဒီအများကြီးတက်တာတွေမရှိဘူးလားရှေ့ အဲအဲ့ဒါကြောင့်မို့မိဘကအိမ်အောင်ခြားတာပြီးတဲ့နေရာမှာကြည့်တဲ့နေရာမျိုးရိုးကိုကြည့်ရတယ်ကိုကျင်တရားကိုကြည့်ရနောက်နံပါတ်3ကရူပရုပ်ရည်အစင်းကိုကြည့်ရတယ်တကယ်သုံးမျိုးထဲမှာဘုရားကနောက်ဆုံးပို့ထားရုပ်ရည်ကနောက်ဆုံးပို့တယ်ဒါပေမဲ့တော်တော်များများကရုပ်ရည်ကိုရှည်တန်းတင်တာတွေမရှိဘူးလားစာပေကကြတော့ဘုရားကိုရှည်တန်းတင်လေသူ့ရဲ့မျိုးရိုးနဲ့ကိုကျင်တရားပြောကြည့်ပါ မျိုးရိုးနဲ့ကိုကျင်တရားဟာအရေးကြီးသလားမကြီးဘူးလားရုပ်ရည်ကဘလောက်ပဲလှပလှပဒုသူတော်စင်များကိုကျင်တရားမကောင်းရင်ယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်သုံးရရလားမရအဲ့ဒါကြောင့်မို့စပေးမှာဗုဒ္ဓရဲ့ဟောပုံကိုဖွင့်ဆိုပုံတွေကိုဒုသူတော်စင်များကြီးညိုဖို့ပြောတာနော်အဲကိုရီမကြီးလိုက်လို့ချင်းပတိရူပေနဒါရိနသံယောဇင်တိအဲ့ဒါတင့်တော်သူနဲ့တင့်တော်တဲ့အချိန်မှာအိမ်အောင်ခြားတာပေးခြင်း အဲ့ဒီဂျေဇူတရားကိုလည်းပဲဒုသူတော်စင်များတိပြီးတော့ဂျေဇူဆက်ဖို့လိုသလားမလိုဘူးလားလိုတယ်ပေါင်းရင်ဘယ်နှမျိုးရ၄မျိုးရကဲနောက်တစ်ခုကကြတော့တမယေဒါယစ္စံနေရာတင်တိတင့်တော်တဲ့အချိန်မှာအမွေပေးရမယ်တဲ့ပြောကြည့်ပါတင့်တော်တဲ့အချိန်မှာအမွေပေးရတင့်တော်တဲ့အချိန်မှာအမွေပေးတယ်ဆိုတာဒုသူတော်စင်များ မိဘရဲ့အမွေကိုရသူနဲ့မရသူကလည်းအများကြီးကြွားသလားမကြွားဘူးလားကြွားတယ်အဲဒီနေရာလေးမှာတို့သူတော်စင်များဦးစင်းရဲ့ကြောင်းအမနော်တယောက်စီတယ်ကြောင်းမအဲကြောင်းတကာတွေလာလာပြီးတော့ကြောင်းဆောက်ကြလို့ရှင်သူတို့ဘဝလေးတွေတမိုင်းလေးတွေကိုဦးစင်းကမေးမေးကြည့်ပြီးတော့အော်သူတို့ဘဝဘယ်လိုနေခဲ့တယ်ဆိုတာလေးတွေသိဖို့ရနော်အဲကိုဘဝကိုလည်းပြန်ကြည့်သူ့ဘဝကိုလည်းဘယ်လိုယုံခံရတယ်ဆိုတာလေး ဒီကျင့်တဲ့အတွက်ကြောင့်ကျောင်းလာဆောက်မယ်ဆိုရင်အဲဆောက်မဲ့ပုဂ္ဂိုလ်ကိုဦးစင်းကအထုပ်ပတ္တိလေးတွေမေးမေးကြည့်တော့နော်ဒကမာကြီးတယောက်ဦးစင်းကျောင်းထဲမှာကျောင်းနှစ်ကျောင်းဆောက်ထားတာရှိတယ်နော်အဲဦးစင်းနေတဲ့ကျောင်းထဲမှာလည်းတစ်ကျောင်းဆောက်ထားပြီးတော့ဦးစင်းတီးထားတဲ့ college ကျောင်းထဲမှာလည်းလန်ဂွေ့ချ်ကောလိပ်ထဲမှာလည်းပဲအဲတစ်ကျောင်းဆောက်ထားတာရှိတယ်ဒကမာကြီးကအဲ့ဒါဒကမာကြီးကျောင်းလာဆောက်တော့မန္တလေးမြို့ကဇာတိလားလို့သူ့ကိုမေးကြည့်တယ်မဟုတ်ပါဘူးခင်ဗျာ တကမာကြီးကဘယ်ဘက်ကတော့ရှင်မြတပည့်တော်တို့ကမြိုင်ဘက်ကပါဗျာတဲ့မြိုင်ဘက်ကဆိုတော့တောတထေးတွေလားလို့အဲ့လိုမေးတော့မဟုတ်ပါဘူးဗျာတဲ့တပည့်တော်ကဆင်းရဲလို့ကိုမြို့ပေါ်တက်တာတဲ့ဗါတယ်လဲဆင်းရဲလို့ကိုမြို့ပေါ်တက်တာသူ့အိမ်မှာတောမှာလောက်ကန်စားစရာကမြေကလည်းပဲမရှိဘူးတဲ့သူတို့မိသားစုဆင်းရဲတော့နော်အဲ့ဒါနဲ့တကမာကြီးကမြို့ပေါ်တက်ပြီးတော့ ဘာလုံငန်းလောက်တာတော့လို့မေးတော့ရှင်မရအိမ်လေးကိုလိုက်ပြီးတော့တပည့်တော်ကအဝိရှောရတာဗျာတဲ့ဘာလောက်ရတာအဝိရှောရတာနော်တိန်တဆင်းတဲ့သူ့ကိုခေါ်ထားတဲ့အိမ်လေးကိုလိုက်ပြီးတော့အဝိရှောပေးတခါတလေသူတို့စီကအဝိတွေကိုယူပြီးအိမ်မှာရှောပြီးတော့တည်တည်ချာချာမိကျွေထိုးပြန်ပြီးတော့အဲ့ဒါမျိုးပို့ရင်းနဲ့သူလုပ်ငန်းစခဲ့တာအဲ့ဒီကနေရတဲ့ငွေလေးတွေကို तू ကစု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 ထားတာစုထားရင်းနဲ့ နောက်သူ့နယ်ဘက်ကိုသူပြန်အကဲခတ်လိုက်တော့ဒုနယ်ဘက်ကတနခါးတွေထွက်တယ်ဆိုပြီးတော့
ရလာတဲ့အရင်ငွေကြေးနဲ့နောက်ပိုင်းမှာသူကတဏ္ဍခါနော်ရောင်းနာဝယ်တာလောက်လာသူ့ရဲ့နယ်ဘက်ကိုပြန်ပြီးတော့တဏ္ဍခါဝယ်တယ်ဝယ်ပြီးတော့မန္တလေးမြို့ပြန်ပြီးတော့တဏ္ဍခါဖြန့်ပေးတယ်အဲ့ဒါမျိုးဖြန့်ပေးရင်တချို့ပုဂ္ဂိုလ်များကြတော့ကိုကိုယ်တိုင်မသွေးခြင်းနော်မသွေးခြင်းတဲ့ပုဂ္ဂိုလ်တွေကအော်ရာမာရာတွေရှိတယ်တဲ့သူတို့အိမ်ကိုသွေးပြီးသားဘလောက်ပို့ပေးပါဘယ်က
ตุ้ยพี่รอดีควัดลิรินเนี่ยแท้พี่รอไล่ๆพี่รออะหลุปู่ยินเนี่ยยาวน่ะตะกะมาอีเปียวป่ะล่ะรอโดตุรอเซมเนี่ยจောက်เปลี่ยนเนาะตะนะคาตุ้ยล่ะจောက်เปลี่ยนโต้งๆเพิ่นปอกผู้เด้เปะนะลงปอกผู้ล่ะโต้งๆดองเพิ่นปอกเด้ซะรอโดตุรอเซมเนี่ยเน่เด้อิงอ้าหมอบ่เนาะออกที่ปอกถั่วตั้วติติเอ้อเรามีตัวว่าแล่บัดพี่รอเนาะ ยาวเย็นเว่ยเย็นเนี่ยไอ้อะหลุเย็นเนี่ยตะพี้พี้เนี่ยอินอาจี้จี้จี้ลาพี่รออะนี่ตะนะคาลงงานเลยเว้ยเจเจเป๊ะๆผิดลาพี่รอนอกปั้นจ้ะรออะหมิ้วบ่อเนี่ยตัวไอ้หนองจ้ะตัวเด้เอ้ตู้เยเลี้ยงหยอดจ้ะผิดแต่ปกโกเนี่ยยอจูซาพี่รออะลุลุลาจ้ะเด้ลุลุลาพี่รอตะพี้พี้เนี่ยออมเย็นหมู่เลดิเนาะยะลาจ้ะตาตะมี้ก็เลยเลี้ยงหยอดสิตาตะมี้บะเนี่ยหยอด ตาตมีเลี้ยงหยอดสิล่ะสรุปเสียเมียตะบี้รอมากูตาตมีเลี้ยงหยอดสิล่ะไอ้หนองอกงจ้ะตัวจ้ะพี่ตะบี้รอไอ้ตรุไอ้หนองมาจ้ะแกงกระเดะกะตาตมีเลี้ยงหยอดสิแต่ด้วยจองอมวยปี้หน่ายหมู่ยะตะบี้รอจูซาพี่รอไอ้ว้ายเวรามันเลีမျိုးบ่เลี้ยว้ายเวรถ้าล่ะสิเด้ตาตมีเตี่ยวเตี่ยวกูตะว้ายสิปี้หน่ายโดตุรอเสียเมียเน้เด้ตัตติหมอบ่ล่วยเยล่ะไม่ล่วยอะเรามีผิดพี่รอกูไอ้หนองจ้ะรอ เตี่ยวไอ้หนองจ้ะตอนยော့ดากะตาจีด้วยย่อดากะตะมี้ด้วยย่อดากะตะมี้ด้วยย่อดากะปะสุด้วยสุบิรอตะบี้รอตาตะมี้ดิอะกงอมวยคั่วเปิดทาบิรอดากะอะคูอะตက်ရွယ်ตะบี้รอจี้ล่ะรอตะบี้รอเยตันตระยิกขะอะภิเนี่ยสุถาเดงวยเนี่ยရှင်พยาเดลาบิจ้องสอดดาสุบิรอโดตุรอเซเมียบวะกูอะชูตะจะตรอกูหนีแท้ๆดาตะกะมายีลูกပြောว่ามาหอดตะมะล่ะเอ๊ะอะไรเจ้าหมู่อมวยยะหมู่มะยะหมู่ ตาตมีบ่มาอมวยปี้หน่ายหมู่บ่ปี้หน่ายหมู่ก็เลยโหลดล่ะไม่โหลดล่ะโหลดเด้เอ้อเจ้าหมู่โดตุรเซเมียเลยตาตมีเลนี่สิล่ะตัดไหนเนี่ยเมียเนาะเอ้อซีซีซิสๆเนี่ยเลเวลอลุโลโพซีซีซิสๆเนี่ยยะลาราเลนี่แหละอต้องชะพี่รอตะพักก็เลยสุสุซองๆเนี่ยท้าพุโหลดล่ะไม่โหลดล่ะโหลดเด้เอ้อมาอุซนุหลูမျိုးหว่าฉุ่ๆไม่จ๋ามาเอ้อမျိုးหมုပ်เพเนี่ยตาตมีผิดจะได้ปู่ก็ว่า อสก็นี่ซะพี่รอยงก็มั้ยส่วนทุกข์ทุกข์นี่ไม่มีอูล่ะมีอะเอ้อเจ้าหมูตัดซ้นตะเหมะโดตุรเซเมียจูซาจาบุโลดละไม่เหลอล่ะเหลอเด้เอ้อเจ้าหมูกูติมาจี้ไล่จีซูเปลี่ยนพี่รอเสร็จยะเด้สุดาเด้ไอ้จีซูเตียรี่กูบ่กูมิบะก็เลุถ่าดาดิไม่ใช่อูล่ะใช่มะก้าวนาดิก็ตาเมเป้ถ่าเด้จีซูสีเด้ก้าวนาดิก็ลั้นหย่อนเป้ถ่าเด้จีซูไม่ใช่อูล่ะ เออสิเดอัตตปัญญาฤาโกตื่นเป้ท่าเดปัญญาเจซูฤาไม่ရှိอูล่ะရှိเดเนาะไอ้หนองฉาราเป้ท่าเดเจซูฤาไม่ရှိอูล่ะရှိเดเนาะยะตื่นยะไถ่เดอมวยโกกูเป้ท่าเดเจซูเตียฤาไอ้งาမျိုးเเละมาตะမျိုးหมดตะမျိုးတော့อกุญญิနေတာฤาไม่ရှိอูล่ะရှိเดไอ้เจซูเตียฤาเจ้าหมดโดตุรเซเมียมิบะโกบาเปลี่ยนเลวอ่ะ เจซูเสร็จยะราเด้อะไรเจซูเสร็จยะจริงเนี่ยอาจารย์ปะนะปะ5บาเด้แกนอกตะคูก็สัปเปมานอกแท้ตะคูฮ้อถ่าดาสีดีเด้เจซูเสร็จยะจริงเนี่ยอาจารย์เย็นเลบาสีดีเด้เด้บาได้แลเจซูเสร็จยะจริงเนี่ยอาจารย์เย็นเลบาเอมิบะก็มิบะอ่อมาตาตะมีก็นี่เปลี่ยนพี่รอเจซูเสร็จยะรานอกแท้อาจารย์เลบาเด้อะไรจ้ะรอบาแลเปล่าเย็นนัมเบอร์1ก็ เมตตาเตียทาแก่ลูกเด้ပြောကြည့်ပါဦးเมตตาပါဘုရားမိဘကတာသမီးပေါ်မှာဘာထားခဲ့တာမေတ္တာတရားထားခဲ့တယ်တဲ့မေတ္တာအပြည့်နဲ့တို့သူတော်စင်များစောင့်ရှောက်ခဲ့တာတွေမရှိဘူးလားရှိဘာမျောလင်းကြမှာမထားပဲနဲ့ငါ့ကိုဒီလိုပြန်ကြွေးလိမ့်မယ်လို့ငါ့ကိုဘယ်လိုလှုပ်ပေးလိမ့်မယ်လို့ဘယ်လိုရည်ပြည့်ရင်တော့ဘာကြီးလှုပ်ပေးလိမ့်မယ်လို့အဲ့ရောမျိုးမျောလင်းရက်တွေမပါပဲနဲ့မေတ္တာစစ်စစ်နဲ
sura pali zaga Myanmar lo byo yin kaung ju phit se lo de se de ba se
ကောင်းကျိုးဖြစ်စေလိုတဲ့စိတ်အဲကိုသာသမီးလေးကိုကောင်းကျိုးဖြစ်စေလိုတဲ့စိတ်နဲ့မိဘကတျှောလုံးတို့သူတော်စင်များမေတ္တာတွေနဲ့နော်လှုပ်ပေးခဲ့တာတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးမေတ္တာထားခဲ့လို့ကျေးဇူးပြန်ဆက်ရတာတဲ့ပြောကြည့်ပါမေတ္တာထားခဲ့လို့ကျေးဇူးပြန်ဆက်ရတာနောက်နံပါတ်နှစ်ကကရုဏာထားခဲ့လို့တဲ့ဘာထားခဲ့လို့ကရုဏာထားခဲ့လို့ တို့သူတော်စင်များကရုဏာဆိုတာဒုက္ခရောက်တဲ့အခါမှာတဏှာတာပြောကြည့်ပါဒုက္ခရောက်တဲ့အခါမှာတဏှာတာတခါတလေသာသမီဖြစ်တဲ့ပုဂ္ဂိုလ်အစင်မပြေဖြစ်တာလေးတွေတို့ယောဂဝေဒနာဖြစ်တာမျိုးလေးတွေတို့ဒံယအနာတရဖြစ်တာမျိုးလေးတို့ဒါမျိုးတွေမရှိဘူးလားရှိတယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာလည်းပဲမိဘဖြစ်တဲ့ပုဂ္ဂိုလ်ကတဏှာတဲ့စိတ်နဲ့တို့သူတော်စင်များ ပြုစုခဲ့တာတွေအများကြီးမရှိဘူးလားရှိတယ်အဲ့ဒီလိုပြုစုခဲ့တာလေးတွေကိုယ့်ဘဝကိုတနာခဲ့တဲ့ကရုဏာစိတ်ထားလေးကိုအောင့်မေ့အမှတ်ရပြီးတော့လဲဘာလို့ရတာကျေးဇူးပြန်ဆက်ရတာတဲ့ပေါင်းရင်ဘယ်နှပါးရနှစ်ပါးရမေတ္တာထားခဲ့လို့ကရုဏာထားခဲ့လို့ကဲနောက်တစ်ခုကမုဒိတာထားခဲ့လို့တဲ့ဘာထားခဲ့လို့ မုဒိတာထားခဲ့လို့ဆိုတာမုဒိတာဆိုတာဝမ်းမြောက်ဝမ်းသာဖြစ်တာတဲ့ဘာဖြစ်တာဝမ်းမြောက်ဝမ်းသာဖြစ်တာအဲကိုသာသမီးအောင်မြင်မှုတစ်ခုရလို့ရှိရင်မိဘတွေကသူတို့အောင်မြင်တာတက်တောင်ပူပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ကြတာတွေမရှိဘူးလားအဲငါသမီးတော့ဘာဖြစ်ပြီးငါသားတော့ဘာဖြစ်ပြီးဘလို့အောင်မြင်မှုတော့ရသွားပြီဘယ်ဆင့်တော့ရောက်သွားပြီဆိုတို့သူတော်စင်များအဲ့ဒါကိုတွေ့မြင်ပြီး
ယ်လားလူတိုင်းဝမ်းမမြောက်နိုင်ဘူးတချို့ကကိုယ့်တက်သားသွားရင်ကြည်မရမြင်မရဖြစ်သွားတာတွေမရှိဘူးလားမိကရွယ်ကဗတ်တိုက်ခါနဲ့ဒါမျိုးဖြစ်သွားတာတွေရှိတယ်အဲ့ဒါကြောင့်မို့ဝမ်းမြောက်ပြီးခဲ့တဲ့တို့သူတော်စင်များဒီကျေးဇူးတရားလည်းပဲကိုယ့်ပေါ်မှာရှိတော့အဲ့ဒီကျေးဇူးတရားကိုပြန်အောင်မိအမှတ်ရပြီးတော့လေကျေးဇူးဆက်ရတယ်တဲ့ဘယ်နှပါးရသုံးပါးရပြောကြည့်ပါဦးဗါတယ်လေမေတ္တာထားခဲ့လို့ကရုဏာထားခဲ့လို့မုဒိတာထားခဲ့လို့ကဲနောက်တစ်ခုကဥပေက္ခာထားခဲ့လို့တဲ့ဘာထားခဲ့လို့ဥပေက္ခာထားခဲ့လို့ဥပေက္ခာကိုကြတော့လောကလူသားတွေနားလေတဲ့ဥပေက္ခာနဲ့ဗုဒ္ဓဟောတဲ့ဥပေက္ခာကလွဲနေတာရှိတယ်တို့သူတော်စင်များလောကလူသားတွေကအဲဥပိ္ပခထားတယ်ထားတယ်ဆိုတာဂယုမစိုက်ဘဲနဲ့ပြစ်ထားလိုက်တာဗါတယ်လေဂယုမစိုက်ဘဲနဲ့ပြစ်ထားလိုက်တာကိုလောကကဘာလို့ခေါ်တာလဲဥပိ္ပခဗုဒ္ဓရဲ့စာပေကဥပိ္ပခကအဲ့လိုမဟုတ်ဘူးတို့သူတော်စင်များဗတ်လိုက်ခြင်းကင်းတာကိုဥပိ္ပခတဲ့ပြောကြည့်ပါဗတ်လိုက်ခြင်းကင်းတာကိုဥပိ္ပခအဲဗတ်လိုက်ခြင်းကင်းပြီးတော့သားအကြီးမို့ဘလို့သမီးအကြီးမို့ဘလို့အငယ်မို့ဘလို့ဘုစုမို့ဘလို့အဲ့ရမျိုးမို့ပဲနဲ့သားသမီးတိုင်းအပေါ်မှာဗတ်လိုက်ခြင်းကင်းပြီးတော့တို့သူတော်စင်များပြုတ်ခဲ့တဲ့ဂျေဇူးတရားတွေမိဘတွေပေါ်မှာမရှိဘူးလားအဲမိဘတွေကသားသမီးပေါ်မှာပြုတ်ခဲ့တဲ့အဲ့ဒီဂျေဇူးတရားတွေကိုအောက်မိအမတ်ရပြီးတော့တို့သူတော်စင်များပြန်ပြီးပါလို့ဟာဂျေဇူးဆက်ရတာတဲ့အဲ့ဒါကြောင့်မို့စုပေါင်းရင်တို့သူတော်စင်များဘယ်နှပါးလဲ၄ပါးမေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဥပေက္ခာရဲ့အဲ့ဒီတရားတွေကိုယ့်ပေါ်မှာအပြည့်ထားခဲ့လို့ဒုသူတော်စင်များကမိဘကိုဗာပြန်လို့ရတာကျေးဇူးပြန်ဆက်ရတာတဲ့အဲ့ဒါကြောင့်မို့မိဘကကိုယ့်ပေါ်ကိုပြုခဲ့တဲ့ကျေးဇူးတရားကိုပထမသိဖို့လိုတယ်ဒုတိယကပြန်ဆက်ဖို့လိုသလားမလိုဘူးလားလိုတယ်ကဲအဲ့လိုဆိုတော့ကျေးဇူးကိုပြန်ဆက်ကြပြီဆိုတော့ဘယ်လိုဆက်မလဲဆိုတာနဲ့ပတ်သက်ပြီးတော့စာပေမှာကျေးဇူးဆက်ပုံဆက်နည်းလေးတွေဖျားဟောထားတာရှိတယ်ကျေးဇူးဆက်နည်း၅မျိုးရှိတယ်တဲ့ပြောကြည့်ပါဦးကျေးဇူးဆက်နည်း၅မျိုးရှိတယ်အဲ့ဒီ၅မျိုးကိုလည်းမှတ်သားထားပြီးတော့တတ်နိုင်သမျှဒုသူတော်စင်များပြန်ပြီးတော့ကိုယ့်ရဲ့မိဘတွေကိုကျေးဇူးဆက်ရမယ်တဲ့အဲအဲ့ဒါတွေကြတော့ဘာတွေလဲလို့ပြောရင်နံပါတ်၁ကဘတ်တော်နေတံပရိတာမိတဲ့ကြွေးမွေးခဲ့တဲ့မိဘကိုပြန်ကြွေးမွေးရမယ်တဲ့ပြောကြည့်ပါကြွေးမွေးခဲ့တဲ့မိဘကိုပြန်ကြွေးမွေးရမယ်တို့သူတော်စင်များကိုယ့်ကိုကြွေးမွေးခဲ့တာတွေမရှိဘူးလားအဲအဲ့ဒီယေရှုတရားတွေကိုကိုယ်အရွယ်ရောက်တော့ပြန်ပြီးတော့တို့သူတော်စင်များကြွေးဖို့မွေးဖို့
เออดูตัวเราเนี่ยมีบ้างก็กูบอกว่าจุ๊กเกอร์มวยกันเราเปลี่ยนไปจีจีเนี่ยอ๋อกลิลิลิกาเนาะอยู่เลยเนเนลียาวลาลูซาร์เรตโดเมอยู่เลยยาวเนี่ยภาษาเทศเราเนี่ยทำเป็นเทศไปรอว่าไปเนาะเนี่ยนี่ของว่าไปมาแต่ไม่ภาษาเทศเส้นเปลี่ยนเทศอะไรด้วยบุรีมั้งล่ะเออดูตัวเราเนี่ยกูรู้มาเราดูผู้ใดสุดรอตัวอัตยุเอจีตัวลูกเสียงกูว่าจงลินเนี่ยเปลี่ยนไปรอ เนาะจุ้ยนายเนี่ยเส้นเนาะเปลี่ยนลูกผู้ลูกหลานมาเลวละลูกเรียบบ่เอออะไรจะมูตุสิกาสาเกลุงมาหรอกูว่าสาโยเนี่ยมาเก้าเนาะจีจูนี่ว่ามีอะไรมาสิวละเออไปยามูบาปเจ็ดไปยามูบาปเจ็ดกูว่าเปลี่ยนจุ้ยเรื่อยเช่นจ้ะหรอแต่ชัวร์ก็จุ้ยอะเก้ามาเลยมาดีจุ้ยเปลี่ยนเราเลยเว้เจ้าจันนันน่ะมาจุ้ยทำอยู่เรื่อยมาสิวละสิอะไรปนน้ำอยู่เรื่อยเลวอย่างตอนนี้เปลี่ยนทุกข์มาเยาว์ไหนมูละ ดูดอจูบีระเดะเดะบาร์เล่ดูดอจูบีระเดะเอร่าจอมูนับบัดเด็กก็จุ้ยมวยเกเรมีบ้ากูยันจุ้ยมวยยามเองเยอะจีบ่าวน้องนับบัดเด็กก็กิสันนิทังกระไรดามีเดะมีบ้ารู้เย่กิสันจิงเอริกูสังเวียเบียเมเยอะจีบ่าวมีบ้ารู้เย่กิสันจิงเอริกูสังเวียเบียดูดูโรเซมยา มีบารีตรงเงี้ยเซนงะเนาะกิสซาจีกิสซาเงี้ยส่งนิยองส่งยาเขยาราดิมีสิวลาสิโดตุโรเซมยาลูกบ่าวมียาสวาเนส่งยาเขยาบีโร่มุ้ยเซียยาราดมิโอลูมุ้ยเอกาดมิโอตาดมีเรียเอเยกาดมิโอเนอากงลงโอซูบีโร่เอเยบ่าวมียาสวาลูกเขยาราดิมีสิวลาสิเอราดิโกกูเอเยยาวเดอข้าจารอมีบารีโกลูกเดกาดพีบีเนชอชาบีโร่ เอรีเนียมากูก็สาวเองบีโร่แต่ในนั้นมีบารีกูคุณยิบูโลดละมันเลวละเลวเลยเอรามีคุณยิบเองมีบารีเลยปูบีโร่จำมาเยรีอัตเตอร์ดีปูบีโร่น้องจำมาเยรีเลยกองเลยไหมอัตเตอร์เลยปูมาเชนัยมุลาเชนัยเนี่ยเออเอราจะมูโลดละเซมยาแต่ในนั้นมีกิสซาจิงเงี้ยส่งยาบีบูโลดละมันเลวละเอออุจันโอเลยคุณยิบว่าสูบไหมแต่ในนั้นมีบีบาวูปิ๊กซูปิจายาราสี อุ้งเย่มีบารีจ้ะรอมันเลี้ยวขอทาราสีเลยเอ้มันเลี้ยวมาอุ้งเย่ก็รอพงศ์ยิ่งเจ้าเนื้อรอมาท้าวตัวเราเมียเมียพงศ์ยิ่งก็รอมีบ่าวพงศ์ยิ่งเจ้าเนื้อท้าจ้ะเลยอุ้งเย่ก็รออากูดูพิมพ์มาสู้ลูกมาท้าวเอ้เจ้ามาก็กูยังเงี้ยลีรีเนื้อสู้รออเมียนโดราริโอมาโดราริโอมีบ่าวก็เมียนบีรอตะขาดเลี้ยจ้ะรอมีบ่าวก็อเมียนมาโดยังเว้นบีรอพี่รอสู้รางเอาดังงานอะไรบ้าปาลารามสิวละ เอออะไรส่วนกูดูไม่ยาวเนี่ยไปยาวเลยเอออากูดูว่ายาวเลยเอออะไรจะมูอุ้งเงามีวบมาเนาะวันนี้ตะวันลูกบีทาบีโร่ได้ลิสเอาบีทาราสีเลยเอ้มีวบมาตัวใจทาบีโร่เอ้มีบ้านเนี่ยพัตตาบีโร่อะไรเอ้ล่าสินลีรีอภิวบลาอเมวบลาอุ้งมีบ้านนับบาลูสีดีเลยอุ้งเงาเนาะพากันว่าชิดเส้นเนี่ยคนนี้ เนาะชิดเส้นเนี่ยคนนี้มีเงาชิดเส้นเนี่ยนั่นเนี่ยเออตัวอัตเตอร์เลยยากุญยาเนาะเออเรามีเล็บเชื่อวิโรโอ้ปิ้วจูยาระตัวตัวเราเซมยากูการเล็บปิ้วจูได้เด็กกันบาลายปิ้วจูลุไม่ยาวละยาคำมาบาลเล็บตาดมีเพี้ยนเนี่ยเนาะแต่ในนั้นมีเพี้ยนปิ้วจูบุลุดละมันเลวละเลวเลยเออลุอัตเตอร์เออเราจะมูตัวเล็บกูกูดูยาวบุลุเล็บเลวปีทารุนสุรอมันนับไปมาอุ้งเจ้ามาจันทร์ทว่าจาระสุรอเอี้ยเนาะ มันนับไปมาอุ้งเจ้ามาจันทร์ทว่าจาระสุรอเอี้ยเนาะเสียทีอะไรยาวดาสุรอตัวกูมันนับไปใจเจ้ามาการเนาะเตียนลาบีรอเจ้ามือตะเข้าคอลาเรเจ้ามาพยาบาลทุรามิวลีรีเอ็นเอาตั้งอาสมเจนาส่วนเลวไว้บีรอแต่ในนั้นมีลูกบีรามิวลีรีส่งกับใครนามิวลีรีส่งนอดเดียงใครนามิวลีรีเอรามิวลีรีลูกบีรอ เออนี่ไว้มาทำไมจุ้ยจุ้ยบิดวายเจ้ามาการเนี่ยเองอุตข้าวเบียงบุเอรามิวลูกบิดานี่เจนเนี่ยมีเอรามิวลีเจ้ามาลูกบิดาสิเลยเออเอราจะมุดดูดูโรเซนุเลตันเนี่ยมีจิสุสับผู้ดูดลามเลวละเออลูเลเอราจะมุกูจิสุสับเมื่อส่วนนั่นมีอยู่ยาตัวเป็นนั่นมีอยู่นั่นมีอยู่ยานับบัดเดบาลัวจุ้ยมวยเกเรมีบ้ากูเปลี่ยนจุ้ยมวยยานับบัดเนก้า กิสซาจิงเอริโกสังยาเบียเป็นนิมิโอยะนิมิโอยะแกนเอาดิมิโอกาจารอกุลาวันตันทับิตามีมิโอหน่วยกูเทิงเทิงสังชาวามีเด็กเยอะจีบ่าว
เออกูมีกูหน่วยสุดละกูไม่เที่ยงอะกงตัวมาเขาจะมาละคิดดิสิเนี่ยเดี๋ยวเราไปเบียงเบียงโดดตัวเราจะมีกูมีหน่วยกูเชฟผู้โดดตัวเราไม่เหลือละโดดตัวเราจะมีมีมาในงานนี้กูเชฟผู้มีมาเรื่องกูเชฟผู้เออกูแต่งยันตาเรื่องกูเชฟผู้โดดตัวเราไม่เหลือละเหลือเลยเออเรามีกูมีหน่วยเนี่ยกูอันเนี่ยกูเที่ยงเที่ยงสองชั่วผู้เหลือเลยเออเรามีเที่ยงเที่ยงสองชั่วโมงไม่ใช่เนาะ เอ็ดมิวเทนเต็นสองชั่วโมงมาสี่เย็นเนาะแต่พี่เนี่ยก็ไปเอาตัวอะไรมาสี่อยู่ละสี่เอ็ดที่เนี่ยมาเทนเต็นสองชั่วโมงมาสู้ยาวเทนเต็นยามเอ็ดเดี๋ยวจีบ่าวเอ็ดดูดูเราจะมีมีบ้าเย่เจ้าสีอุตสาห์มาสู้ยาวเทนเต็นยามเอ็ดเดี๋ยวจีบ่าวเอ็ดดูดูเราจะมีมีบ้าก็อัตจีบีรอตาดมีเลทเอ็ดเลวดีสีวายรีเลยยาวกงเอ็ดเดี๋ยวช่วยกันกงเจ้าสีกงนารีมาสี่อยู่ละสีวายรีเลยกงเจ้าเนาะเจ้าสีเลยกงแต่พี่เน
Pisi Osago, Masoyo on Tente Mo, Lodalama Lula, Lode. Now number nigga, me by it, Pada Yego, Tayame, Yojiwa. Me by it, Pada Ye, me by Google, Pada Yin, Pada Biro, Dodu Rosemia, no, Paya, John, Taya, John, Nale on Lopo, Ganganya, Jury, Nale on Lopo, Dandara Lere, Balujan Lere, Nale on Lopo, Dandara Lopon, so in the Balujan Lode, Nalebo. Outchigani, Nigwanti, Bodaya, Somali, Nene, Nene, Lila Biro, Ting Dimbo, Lodalamalula, Lode, Madian, Dambo Matata, Yojiba, Madian, Dambo Matata, Payashi, we met, Dodurozemia, Payagan Yabime, Madian, Payashi Kubo, Luella, did I me, Tea, Dodurozemia, Teare Sija, we met, Lila Yakoma, Madiu. Dangashi we may, Dodurozemia, Jinu Yagoma, Madiu, Eram Yupsidwai, Tepsivin, Erimidazu, Padai, Padua, Jedua, Nedwarari, Mashiula, she, Eram Yumepsiali, oh, Mibaye, Mu Yuga, Sindalare, Padai, Tamu, Lodalama Lula, Lode, Sibuai, Tenya, Padai, Tenya, Yojiwa, Sibuai, Tenya, Padai, Tenya. Gain not the Kuga Jaro, a Saint Lari go ten the yam, eh? Yojiwa. A Saint Lari go ten the yam. Kulum yu ye, Saint Lajin Jimurim Shiula. Now Mibaga, Payaraga, Jondaga swing, Kulatele, Payaraga, Jondaga Pipu. Mibaga, Yandaga swing, Kulatele, Yandaga Pipu, Loda Lamalula. Eri a Saint Lajin Jimuri will a Balawa. Ten the yam, eh? Banamu ten ya. Dom yu ten ya. Sibuai, Tayame, Padai, Tayame, Jinjimu, Yuya, Senlari, Balawa, Tendayame, Eramu, Dodurozemia, Tendaynau, Kulawondan, Tabita, me, Munuego, Tendain Sanshauta, Parele, Munuego, Tendain Sanshaut, Eramu, Tendain Nijendi, Leve, Balodale, Mibau, Jesus Sanira, Baloda, Mibau, Jesus San, Gabon, Benemuya. Tomioya, Jimuigere, Mibago, Janle, Jimuia, Mibaya Giza, Jingerigo, Songya Beame, now Munuego, Tainte, Sanshawame, Gain not the Kuga Jaro, Dayism, Padibiza, me, Dodurozemia, Muikan Taitu, Pseo, Mibazaga, Natawame, Yojiba, Muikan Taitu, Pseo, Mibaja Zaga, Natawaya. Dodurozemia, Mibarigo, the Shizijin, Tadamiga, Balawa, Sagan, Natamare, M. Mibaga, the Gila, Jamayri, Chote Lara, Shigon Shileme, the Gandali, Tadami, Piomea, Sumaya, Pseda, Neve, Mibari, at the Dogonari, Lem Shula, Shil, Erajamo, Mibarigo, at the Shizijin, Trupura Lirigo, Balawa, Natamo, Loda Lamalula, Lure. Ke era di le paluda, Jesus sadave, pawai panem yuya. Ke eri lim yuga, atta tensya si ni le, akaitama, Jesus sadale.
မရှိတော့ဘူးဆိုရင်တော့နံပါတ်5ရောက်ပါနံပါတ်5ကပေတာနံကာလင်္ကဒါနံဓကိဏအနုပ္ပဒတာမိမြန်မာလူပြောရင်တော့သေဆုံးသွားရင်တော့ယေຊုဘီကုသိုလ်လို့အမြတမ်းပေးဝေရမယ်တဲ့ပြောကြည့်ပါသေဆုံးသွားရင်တော့ယေຊုကုသိုလ်လို့အမြတမ်းပေးဝေရအဲ့ဒါသီသီထိလိုက်ပြီးယေຊုဆက်တာပြောကြည့်ပါ သေးဆုံးသွားသည်ထိနောက်ကနေလိုက်ပြီးတော့ယေຊုဆက်ခြင်းရင်တို့သူတော်စင်များသေဆုံးသွားသူကိုအကြောင်းပြုပြီးကောင်းမှုလှုပ်ဖို့လိုသလားမလိုဘူးလားကောင်းမှုလေးတွေလို့တို့သူတော်စင်များခုလိုဒီလိုကောင်းမှုလှုပ်တာမျိုးရောကိုယ်အိမ်မှာကောင်းမှုလှုပ်တာမျိုးရေလေးဖရာကိုလှူတာပဲဖြစ်ဖြစ်ရေတော်ပန်းတော်လေးတင်တာပဲဖြစ်ဖြစ်နော်ဆုံးတော်လေးတင်တာပဲဖြစ်ဖြစ်ဘယ်ကုသိုလ်ကိုပဲလှုပ်လို့လှုပ်ပြီးသွားရ
bao nhiêu bận làm nhiều ngam nhiều đối tượng rồi xem nhà Jesus sẽ lùm nhau là ya ai đi ngam nhiều nè đối tượng rồi xem nhà Jesus sẽ lùm ya đó lù ở xem nhà Jesus sẽ ní để lại xí đấy bà đây là ở xem nhà Jesus sẽ ní ở ra chỗ lì nhiều xí đấy xem nhà Jesus sẽ ní bận làm nhiều lì nhiều xí đấy ở ra chỗ bê lù lù ở ra lê lù cho yên năm bát đi cả ตระเตยะไม่ရှိတယ်မိဘကိုตระเตยะရှိအောင်လုပ်ပေးရမယ်တဲ့ပြောကြည့်ပါသာသနာရှိတယ်မဟုတ်ပါဘူးအဲဆိုလိုချင်တာတော့ตระเตยะไม่ရှိဆိုတော့ဘာဘာသာကြီးမလုပ်ဖြစ်တယ်မိဘမျိုးตระเตยะဘာမှမရှိတော့ကံလည်းမယုံမှုကံရဲ့အကျိုးလည်းမယုံမှုဖရာတရားလည်းမယုံမှုသူဘာသာသူနေခြင်းလို့နေနေပြီးတော့ဘာသာကြီးနဲ့ကင်းကွာနေတဲ့မိဘမျိုးနဲ့ကျုံနေရလို့ရှိရင်သာသမီက ตระเตยะไม่ရှိတယ်မိဘကိုပါတယ်လေตระเตยะရှိအောင်ဖရာတရားလုပ်ငန်းလေးတွေလုပ်ဖြစ်အောင်လုပ်ပေးဖို့မလိုဘူးလားလို့တယ်အဲ့ဒါလည်းပဲဒါကြတော့အစစ်မြင့်ယေရှုဆက်တာတဲ့နောက်နံပါတ်နှစ်ကသီလမရှိတဲ့မိဘကိုသီလရှိအောင်လုပ်ပေးရမယ်တဲ့ပြောကြည့်ပါသီလရှိတဲ့မိဘအဲတခါတလေကြတော့မိဘဖြစ်တဲ့ပုဂ္ဂိုလ်ကသူ့လုပ်တဲ့နဲ့သူရှိုးပြီးတော့ ကိုကျင်တရားကောင်းရာကောင်းမန်းကိုမသိအောင်ဖြစ်ပြီချို့မေ့လျော့နေတာတွေမရှိဘူးလားရှိအဲ့ဒါမျိုးနဲ့ကြုံရရင်ငါးပါးသီလမစောက်တည်ပြဘူးဥပုံနေဥပုံမစောက်မြဲဘူးအဲ့ဒီပုံစံမျိုးနဲ့ဖြစ်နေရင်တော့သီလလေးတွေစောက်တည်ပြအောင်ကိုကျင်တရားလေးတွေပို့ပြီးတော့ကောင်းအောင်ဥပုံလေးတွေစောက်တည်ပြအောင်တို့သူတော်စင်များပံ့ပိုးပေးဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလုပ်ခြင်းကြတော့ဒါအစစ်မြင့်ယေရှု
Tí la mê xì rè mì bào, tí la xì ao lô bê à mê, kê nào đa khu gà. Sa gà mê xì rè mì bào, sa gà xì ao lô bê à mê, yô chì bào. Saga sura, pigana, sonjera, ubiora, dodura, zemia, pira, canali, shima, tandara, leni, chanyan, dada, bawa, yara, pimu, gamu, mashi, pony web, chipje, lu web, chipje, tandara, chanabu, loyela, malue, erajamu, saga, mashide, mibau, saga, shion, lobia, me, poem, banapa, tomaya, ken, not a huga, pinya, mashide, mibau, pinya, shion, lobia, me, ပြောကြည့်ပါဘုရားရှင်ဘုရားရှင်ဒီပညာကြတော့ဒုသူရဇေမြတ်စတေချောင်းယူနီဘာစီတီကောလိပ်တို့ကပညာမျိုးကိုပြောတာမဟုတ်ဘူးဘာပညာတွေလဲပြောတော့ဘာသာရေးအသိပညာပြောကြည့်ပါဘာသာရေးအသိပညာအဲအသိပညာနဲ့ပတ်သက်လို့အသက်ရွယ်ကြီးလာရင်ဒုသူရဇေမြတ်တရားစနစ်လေးတွေသိဖို့တမထဆိုရင်ဘယ်လိုအားထုတ်ရမလဲနော်ကတိုင်းရှုမယ်ဆိုရင်ဘယ်လိုပုံစံမျိုးရှုမှာရ သမာရိယဘလို့လို့ရအဲဒုသူရောဇင်မြတ်အတိပညာတွေရှိဖို့မလိုဘူးလားလို့လဲနောက်ဝိပဿနာရှုတယ်ဆိုရင်လည်းဝိပဿနာကိုဘလို့ရှုရဘလို့အဆင့်ဆင့်နဲ့ဝိပဿနာကိုရှုပြီးတော့ပညာအဆင့်ဆင့်တက်သွားတဲ့အပိုင်းမှာအောက်ခြေနာမရူပပရိစ္ဆေရညာငါနေပြီးတော့အထက်ပိုင်းဂုတ္တရဘူညံတိတဆင့်တဆင့်ပြောင်းလဲသွားပုံများဂုတ္တရဘူအဆင့်ရောက်သွားရင်ဟိုဘက်ကိုသောတာပန်တက္ကရာကအနာဂံယန္တာ အဆင့်ထိသွားဖို့များကိုတရားမရပေမဲ့သွားယူလာယူအဆင့်ကိုသိအောင်ကိုတော့ဒုသူတော်ရှင်များမိဘတွေကိုကျေးဇူးဆက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ပညာမရှိတဲ့မိဘကိုပညာရှိအောင်လုပ်ပေးရမယ်တဲ့အဲ့ဒါပေါင်းရင်ဘယ်နှမျိုး၄မျိုး
Taradeya masih le mibagu, taradeya siang, dobe ya me. Tila masih le mibagu, tila siang, dobe ya me. Saga masih le mibagu, saga siang, dobe ya me. Pienya masih le mibagu, pienya siang, dobe ya me. Eram yunne, Jesus selu meyaula, ya. Erajamu dodro zemya, luda bawa sura, ya gemya. Di miba ne sura leve tui ya gemya, hoda mola. Erajamu luda pjekule ya nire kaida kuye Jesus chini. Dodro zemya tua bim miba re, kuta tensya sire, pokuyo masire, pokuyo. Dodro zemya taswandamya ne, kupyo pya gere. Nilan di ne Jesus sajabo luda lama leula, leule. Erama Jesus le di me, Jesus le senai me soin. Lupa jo mana pula, nade. Ara tawon lebe cire tadamiri lebe. Cile me era jamu dodo rozemia. Luda bawa ya jare kaidan Jesus dia. Nale re turo kaumia. Sajabo uzenga daido mare. Era jamu cuyau la jare. Alondo turo zem berita abo. Turo kaundo di mimi kurang lebe jamu cire lupa wau ya nire kaidan. Tambo mapsya naine Buddha dadana ro mya ji ne le twi ni jou ni sou ni re khai da ma mya Buddha ye dhamma mya ko sanit ta ja lila mat da bi bawa ne dhamma ko tat tat the ja aw ni thai jin thong dat de tu ro kaung mya phit ja ba si goun dat di Thank you.